ဆရာတို့တစ်ချိန်လုံးဆိုတာကိုပြောချင်တဲ့အခါမှာ all the time အစား all along လေးလည်းသုံးလို့ရပါတယ်ကဲဒါဆိုရင်ဆရာတို့စလိုက်ကြရအောင်အဲ့တော့ all along ဆိုတာ all the time တစ်ချိန်လုံးပါပဲပေါ့နော်ကဲဒါဆိုရင်ဆရာတို့က example ဝါကျလေးနဲ့စရမယ်ဆိုရင် I knew all along that my boyfriend was going to propose to me tonight အဲ့တော့ that my boyfriend was going to propose to me tonight ဒီညငါးကောင်လေးကငါ့ကိုချေဆိုတော့မလို့ဆိုတာကို I knew all along ငါတစ်ချိန်လုံးသိခဲ့တာအဲ့တော့ that ဒီဘယ်ရာကိုမှ refer မလုပ်လို့ noun ကလော့ပဲဖြစ်ပါတယ်ဒီဝါကျလေးမှာ noun ကလော့နဲ့ all along ဆိုတဲ့စကားလုံးလေးရဲ့ပေါင်းဆက်ပြီးတော့ရေးသားထားတဲ့ပုံစံလေးပဲဖြစ်ပါတယ်။ Okay ရကြလိမ့်မယ်လို့မျှော်လင့်ပါတယ်။နောက်ထပ် example လေးတစ်ခုက She suspected all along that her husband was cheating on her. အဲ့တော့ that her husband was cheating on her သူမရဲ့မျိုးသားကပေါ့နော်။သူမရဲ့လျောင်ကြားကသူမကိုအိမ်အောင်ရေးဖောက်ပြန်နေခဲ့တယ်ဆိုတာကို she suspected all along သူမကတစ်ချိန်လုံးတန်တရားဝင်နေခဲ့တာ။ဒီနေရာမှာလည်းဒီတိုင်းပါပဲเนาะ that ဆိုတဲ့ relative pronoun conjunction noun clause လေးပဲဖြစ်ပါတယ်အဲ့တော့ that ဆိုတဲ့ noun clause လေးနဲ့ all along ဆိုတဲ့စကားလုံးလေးရဲ့ပေါင်းဆက်ပြီးတော့ရေးသားထားတဲ့ပုံစံလေးပဲဖြစ်ပါတယ် okay ရကြလိမ့်မယ်လို့ညွှန်လင့်ပါတယ်နောက်ထပ် example လေးတစ်ခုက I spent over an hour looking for my keys and they were in my purse all along I spent over an hour ငါတနာရီမကတနာရီကြော်ငါအချိန်လေးကိုကုံဆုံးစေခဲ့တယ်ပေါ့နော်ကုံဆုံးခဲ့တယ် looking for my keys ငါရဲ့တော့တွေကိုရှာရင်း and ပြီးတော့ they were in my purse all along အဲ့တော့ they ဆိုတဲ့အဲ့ဒီတော့တွေက were in my purse all along ငါရဲ့ပတ်စံရေးထဲမှာတစ်ချိန်လုံးရှိနေခဲ့တာပေါ့နော်အဲဒီနေရာမှာဆရာတို့က looking for လေးက looking ဒီဒါ present participle phrase လေးပဲဖြစ်ပါတယ် and the compound sentence independent clause ဖြစ်ပါတယ်ပေါ့နော်အဲ့တော့ present participle phrase ဖြစ်တဲ့ looking for ကand ဆိုတဲ့ compound sentence independent clause လေးကိုအလှဆင်ထားပါတယ်ပေါ့နော်ကဲဒီဝက်ကြလေးမှာ and ဆိုတဲ့ compound sentence နဲ့ looking for ဆိုတဲ့ present participle phrase လေးနဲ့ all along ဆိုတဲ့စကားလုံးလေးကိုပေါင်းဆက်ပြီးတော့ရေးသားထားခြင်းပဲဖြစ်ပါတယ် okay ရကြလိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့ English composition ကိုတစ်ချိန်တစ်ခါသင်ထားလိုက်ရုံနဲ့ဒီလိုဝက်ကြတွေရာပေါင်းများစွာထောင်ပေါင်းများစွာသောဝက်ကြတွေကိုဆရာတို့ဘာသာပြန်နိုင်မှာပဲဖြစ်ပါတယ်နေ့စဉ်နဲ့အများကြုံတွေ့နေရတဲ့အင်္ဂလိပ်စာရဲ့အခက်အခဲတွေကို English composition တစ်ချိန်တက်လိုက်တာနဲ့ဆရာတို့တရားရာဂိုင်နှုန်းဖြည့်ရှင်းပေးပါလိမ့်မယ်။အဲ့တော့ English composition ဆိုတာဝါကြပေါင်းမြောင်များစွာပေါင်းဆက်ဖွဲ့စည်းမှုဝါကြဖြစ်ပေါ်လာပုံတိဆောက်ပုံပေါင်းဆက်ပုံခွဲခြားပုံအကြောင်းအကျိုးဆက်ဆက်စဉ်းစားပုံကိုယ်ပိုင်စိတ်ကူးစိတ်တမ်းနဲ့ရေးသားတွေးခေါ်ပုံနဲ့ clause ပေါင်းမြောင်များစွာ phrase ပေါင်းမြောင်များစွာကိုပေါင်းဆက်ရေးသားတဲ့ပညာရပ်ပဲဖြစ်ပါတယ်။ဒီနေ့ဒီသင်ခန်းစာလေးကိုကြိုက်နေတတ်တယ်ဆိုရင်ကိုယ့်ရဲ့မိတ်ဆွေတွေတငယ်ချင်းတွေလေ့လာလို့ရအောင်ဆရာတို့ရဲ့ page လေးကို like and share လေးလုပ်ပေးပြီးတော့ဆရာတို့ရဲ့YouTube channel လေးကိုလည်း subscribe လေးလုပ်ပေးထားခဲ့ကြပါဦးနောက်ထပ် video တွေမှာပြန်တွေ့ကြမယ်